ဆူလာလာ20ရက်နေ့ကစတင်ခဲ့တဲ့အာဆီယံနိုင်ငံသားရဲ့ဝင်ကြီးတွေရဲ့ဆွေးနွေးပွဲဒုတိယနေ့မှာအင်ဒိုနီးရှားနိုင်ငံသားရဲ့ဝင်ကြီးဟာဆန်ဝီရာယူဒါကမြန်မာစစ်အစိုးရကျင်းပမဲ့ရွေးကောက်ပွဲနဲ့ပတ်သက်ပြီးမြန်မာစစ်အစိုးရကိုပြပြတတတအတိပေးပြောကြားခဲ့တာဖြစ်ပါတယ်ရှင်။ ဒါပြင်တက်ဂရိ2013မှာကျင်းပမယ်လို့မြန်မာစစ်အစိုးရကဂတိပေးထားတဲ့ရွေးကောက်ပွဲဟာလည်းနိုင်ငံတကာကအတိအမှတ်ပြုလက်ခံနိုင်တဲ့အနေအထားရှိမရှိကိုအနီးကပ်စောင့်ကြည့်လေ့လာသွားမှာဖြစ်တယ်လို့မစ္စတာဝီရာယူဒါကပြောခဲ့ပါတယ်။နိုင်ငံရေးအကျဉ်းသားပေါင်း2000ကျော်ရှိနေတဲ့မြန်မာနိုင်ငံလိုအခြေအနေမျိုးပေါ်မှာအာဆီယံအသင်းကြီးရဲ့လူ့အခွင့်အရေးဆိုင်ရာကော်မတီကပို့ပြီးတော့ပြင်းပြင်းထ
ဖို့ဆိုရင်မြန်မာနိုင်ငံမှာအပြောင်းလဲတွေမဖြစ်မနေလို့ဖို့လိုအပ်တယ်ဆိုပြီးတော့အာဆီယံနိုင်ငံသားရဲ့ဝန်ကြီးများဆွေးနွေးပွဲမှာဥက္ကဋ္ဌဖြစ်တဲ့ဆောင်ရွက်ခဲ့တဲ့ထိုင်းနိုင်ငံသားရဲ့ဝန်ကြီးကစစ်ပြီးတော့ငါလည်းပြောဆိုခဲ့ပါတယ်။ဒါဖြင့်ရှေ့တောင်အာရှဒေသအတွက်ပထမဦးဆုံးလူခွင့်ရေးကော်မရှင်ဖွဲ့စည်းရေးနေရာမှာအာဆီယံအဖွဲ့ဝင်နိုင်ငံတွေအပါအဝင်က
the Chanang and Gaga, when y'all see a song Piadari, Pia Pirari, go ye she sound genibo, Mahota Babu, Janaro Alo, Kamba go, she should be, Pubang Losang, Dajabu Babe. I see a dream, Mujo, Surin Pisu and Garo, Nemanang Yetanari, Mepia Shin, neither ye. ASEAN Nene, Kabaji or Sele, Shimbia Ome, Window, Wimboji go, Ten Sound Yale Ome. Nema be my beauty in Bianle Murray, Machira Jow. ASEAN Gonte Kaja, Sinze, Lu, Trina Rigo Piosu Kevai. A seaway go down when you jimbagate, ancient Tainang, a windy joe. A busy Wijaji Wagaro. Pum where can I make goma? Nema says so ya a pumu, sound yet at dinner, but the pure Piosu Domari. I cannot speculate on the outcome of the trial. Tong Sansu Jigu, the Aswesu, Taran, and Padalum, Yamasi, Suyaga, through the Ayunga, the Gaza, kind of Pishani, the Lubioni, the Dwe, to be rain the Ayi Lontolo Nirigu, General William Sopeti, Jemutura, Shemare, Time at General Nin, Yamaranga, Ji, Blue Bow in Kuni Namele, the Chan Nilanigu, Chini, the Lube, the Ayunga, Somechakule, Sangini Bare. What options there would be, and we have to wait the outcome of the trial first. ASEAN နိုင်ငံသားရဲ့ဝန်ကြီးတွေနှစ်ရက်ကြာကျင်းပဆွေးနွေးခဲ့တဲ့ဒီအစည်းအဝေးအတွင်းမှာပထမဆုံးလူခွင့်ရေးကော်မရှင်ဖွဲ့စည်းနိုင်ရေးစီမင်းစည်းကမ်းတွေနဲ့လုံထုံးလုံနီးတွေကိုASEAN နိုင်ငံသားရဲ့ဝန်ကြီးတွေသဘောတူညီခဲ့ကြပါတယ်။ထိုင်းနိုင်ငံတောင်ပိုင်းဖူကက်ကမ်းခြေမှာကျင်းပခဲ့တဲ့ဒီအစည်းအဝေးအတွက်လက်နက်ကင်လုံခြုံရေးတပ်သားပေါင်း